အဓိကတော့နှမျောတွေပဲနှမျောတွေတွေးပြီးတယ်နှမျောတွေဦးလေးအရန်ချစ်ဖို့ကောင်းအဓိကတော့ချစ်ဖို့ကောင်းညီကိုလိုနေလာကြတော့လေညီကိုအဓိကတော့ဆရာသပဲ့ဆိုရတယ်ညီကိုလိုနေလာကြတော့ဟိုအဓိကတော့နှမျောတွေကနှမျောတွေတွေးပြီးတိုင်းနှမျောတွေပြည့်ကတော့အရင်ခွေထဲမှာလည်းသူရေးထားတဲ့ရှင်တပုတ်ပါချစ်သူတဲ့ရှင်ပေါ့နော်အဲချစ်သူတဲ့ရှင်ဆိုတိုင်းတတိယတတိယအဲ့ဒီအကြောင်းအရာလေးပေါ့နော်သူနဲ့ဖြတ်သန်းခဲ့တဲ့ဟာလေးတတိယဟိုရပိုင်းရတော့မှာအဲဦးလေးရဲ့အမအကြီးဆုံးနဲ့တော့မှာလူစကားပြောပြသေးတယ်သူတို့တွေလည်းအဲ့တော့ဒီဦးလေးနဲ့ပတ်သက်လို့သူဗျူးတော့ဘူးလေအင်တာဗျူးအခုလောက်ထားဘူးလေဆိုတော့အဲ့ဒါလေးသူတို့ကြည့်ရတော့သူတို့သတိရတယ်စိတ်မကောင်းဦးလေးနဲ့ဦးလေးကရမ်းချစ်ဖို့ကောင်းတယ်အဓိကတော့ချစ်ဖို့ကောင်းတယ်လူငယ်တွေကိုရီးယားအစပြိုင်ကတော့သူတို့တွေ့တော့နှစ်ဖူးတွေ့တွေ့တော့ရမ်းကြောက်တယ်ရမ်းလေးစားတဲ့လူဆိုလေအနာမကက်ရေအဲဒါမဲ့ကျိုးဆိုတယ်ဟိုလေဟိုဟဲ့ကြီးဟန်ကြီးနဲ့သူ့မှာမရှိဘူးလူငယ်အဓိကတော့လူငယ်တို့အရန်အားပေးတယ်လို့ကျိုးဆိုတယ်အဲတချင်းရေးတာဝါသနာပါတဲ့လူတွေသူ့နာကက်ရင်လည်းအားလို့ပဲသူသင်ပြပေးတယ်ဘောနော်ဘာညာအဲကိုယ်ဒီပြိုင်ပွဲတော့လည်းတချင်းတွေပြိုင်နေဘာညာအဲ့လိုသူရွေးပေးတယ်သူတို့အားလုံးပေါ့နော်ထိုင်နေအကုန်လုံးအဓိကတော့အဓိကတော့ညီကိုရင်းနေလို့ပဲဆက်ဆံတယ်လူတိုင်းဟုတ်မအညီကိုရင်းလို့ဆက်ဆံတာအရင်သူနဲ့ဟိုနေရရင်ဟိုလွတ်လပ်တယ်လို့ပြောဆိုနေပညာလည်းရတယ်သူနဲ့ပြောဆိုနေရတယ်ဘယ်အရာမှသူနဲ့တွေ့နေရတဲ့အချိန်ပြောဆိုနေရတဲ့အချိန်ဘယ်အရာမှအလားအသတ်မဖြစ်ဘူးအဲဦးလေးကြောင့်ပြသွားကွန်းသီးတော့နော်ကွန်းဝါဘူးတဲ့လူတိုင်းသိတယ်ကွန်းသီးတဲ့ကိစ္စကတော်တော်ဆိုးတယ်ကွန်းသီးတော်တော်ဆိုးတယ်လို့အခက်မသိရင်ပေါ့နော်သိတတ်တယ်ဆိုတော့ရင်တော့ကြားဘူးတယ်ဒါမဲ့ဦးလေးတကယ်ဖြစ်တော့တော့ကွန်အဲ့လောက်ထိပြတ်သွားတာစိတ်တော်တော်နာသွားတယ်ဖြစ်တယ်ဘောနော်ဘာမှမဟုတ်တဲ့အရာလေးတစ်ခုနဲ့ပြကျွန်တော်ပြောချင်တာသိလားဆုံရှုံသွားတာလေဆုံရှုံသွားတာတို့မန်တိုင်းတစ်ခုလဲသွားသလိုပဲဂီတာအတွက်တော်မပိတ်တဲ့တွေကမမေ့ကြသေးဘူးနော်သူရဲ့တချင်းတွေကအစဟာဒါမေးလို့မရဘူးဒါမေးလို့မရဘူးမေးကောင်းတဲ့အရာမဟုတ်ဒါမဲ့အခုနောက်ပိုင်းလူငယ်တွေသိအောင်လို့ပဲပြောပြတာတစ်ခုပဲတို့အရင်ရှိပြီးသားတည်ပြီးသားလူတွေကတော့မေးလို့မရရင်းနေချင်းတည်းပဲရှင်သန်နေတော့မယ်ရင်းနေမှာကျွန်တော်တို့မမြင်ရတဲ့အရက်မှာဦးလေးတယောက်အဆင်ပြေပါစေကြာတော့လုံးဝမကြာတော့တာဒီအခုတပတ်လောက်အခုဂျူဒီတော့ယူထားတယ် 4K final shot ချောဖို့နော်တပတ်လောက်တော့အချိန်ယူပြီးသွားရင် ready ဖြစ်ပြီအဲ့တော့နည်းနည်းလေးကြာလဲတလားနှစ်လားတလားနှစ်လားတို့ဒီနှစ်ကုန်ပိုင်းကတော့တည်ကြသလောက်ပဲဒီနှစ်ကုန်ပိုင်းကတော့တည်ကြသလောက်ပဲမယုံမလုံဘူးเนาะဒီကြားထဲမှာကတော့တို့ MTV တပုတ်လေးရင်လာရင်လာလိမ့်မယ် YouTube ကနေအဲ့ဒါအရင်ဆုံးတင်တယ်အဲ့တို့အခွေရကတော့လုံးဝတည်ကြဘောက်ကတော့ဒီနှစ်ကုန်ပဲအဲ့တော့မှားရင်းစရာမရှိဘူး